Hello နဲ့လားကျွန်တော်ဒီနေ့ပြပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနည်းအဖြစ်မှာ service attach page တစ်ခုဖြစ်ပါတယ်ဒီ page ကအခုဆိုရင် page quality စိမ့်တော့ခဲ့တဲ့အတွက်ကြောင့် live group အနေနဲ့ကျွန်တော် video လေးလုပ်ပေးဖြစ်တာဖြစ်ပါတယ်အဲ့အတွက်ကျွန်တော် page setting တစ်ချက်နေပါမယ်ပြီးရင် page speed တစ်ချက်နေပါမယ်ပြီးရင်ကျွန်တော်ဒီမှာ admin ဖြစ်တဲ့အတွက် page quality တစ်ချက်နေပါမယ်ဆိုရင်ဒီမှာ page က 100% ဆိုတော့ page has no issue ဆိုမှာပထမတော့ဒီ page ကိုကျွန်တော် service ချင်တော့ဆိုရင်တော့ဒီနားမှာ strike နေခြင်းဒီမှာ page ကိုလည်းအနည်းဖြစ်တယ်အဲ့လိုမျိုးအနည်းဖြစ်တဲ့ချိန်မှာ reach rate mission ကျတော့ခဲ့တယ်တကယ်လို့ page က live stream လို့ဇာတ်သွားတဲ့တော့ live stream က viewer ပိုင်းကျတော့ခဲ့တဲ့အတွက်ကြောင့်အရင်အဆင်မပြေဖြစ်တဲ့အတွက်ကြောင့်ဒီ page ကိုလည်းကျွန်တော်နဲ့တိုင်ပြီးအလုပ်လုပ်တယ်ပြီးလို့ရှိရင် page နဲ့ပတ်သက်ပြီးကျွန်တော်တရားလေးရှောင်းရန်ဆန်းနဲ့ပတ်သက်ပြီးပြပြပေးတဲ့အချိန်မှာဒီ page အနာဘက်ကတရားလေး line လာပြီးကျွန်တော်ပြောတဲ့အတိုင်းတင်တော့တယ်ကျွန်တော်ပြောတဲ့အတိုင်းလုပ်တော့ဖြစ်တယ်ကျွန်တော်လည်းဒီ page ကိုတရားစစ်ဆေးပြီးမှ affiliate တင်ပြီးတော့ submit ပါနဲ့အားလုံးလုပ်ပြလိုက်တဲ့အချိန်မှာဒီ page ကပြန်ပြီး save လုပ်ခဲ့ရပါတော့အခုလို page ကိုလည်း save လုပ်ခဲ့တဲ့အချိန်မှာတော့ဒီ page မှာ post တွေတင်ပြီးတော့တဲ့အခါမှာ reach rate mission ကောင်းပြီးစေအောင်စီကိုလည်းအရင်ကလုပ်ပြီးအဆင်ပြေတော့ခဲ့တဲ့ live stream ပါညာမှာဆိုရင် viewer ပါနဲ့အားလုံးတက်လာခဲ့တော့ပါတော့ပြီးလို့ရှိရင်ဒီ page မှာဘာ post ပဲတင်တယ်ဒီကို page မှာ follower မဖြစ်သေးတဲ့Facebook တွေစီရတယ် automatic Facebook က suggest လုပ်ပြီးတော့တဲ့အတွက်ကြောင့်ဒီ page က reach rate mission တော့ဒီကောင်းပြီးအရင်ဝယ်ပါနဲ့အဆင်ပြေလာတယ်ဒီ page ကဘာကြောင့်ဒီ strength နဲ့တင်ပြီး page ကိုလည်းအများကြီးတော့ခဲ့တဲ့ဆိုရင်ဒီ page owner မသိနားမလဲပဲနဲ့အခြားတိုင်းတွေပေးပို့လာတဲ့တက်ပုံတွေကိုအလွယ်တကူ download ဆိုပြီး edit မလုပ်ပဲတင်တော့တဲ့တချို့တက်ပုံဆိုရင်ဒီ Chrome browser တွေကလည်းဒီမျိုး search လုပ်ပြီးမှ download ဆိုပြီး page မှာ direct တင်ပြီးတော့တဲ့အချိန်မှာတချို့တက်ပုံတွေကတဆင့်ဒီ copyright ထိမှာ page ကိုလည်းအများကြီးတော့ခဲ့တဲ့ဒီ intellectual property violation ဆိုမှ page ကိုလည်းအများကြီးတော့ခဲ့ပါတော့အဲ့ဒီအဆက်ပတ်သက်ပြီးလုံးဝလုပ်လို့မရဘူးကျွန်တော်ရဲ့ page ကျွန်တော် channel မှာအရှိပြီးတော့ကျွန်တော်ပြပြပေးတယ်ပေါ့နော်ကျွန်တော်ဒီ copyright content တွေ copyright looking ဘယ်လိုတင်သွားလဲဆိုမှကျွန်တော်ဒီနေ့ highlight အနေနဲ့ကျွန်တော်ပြပြပေးမယ်အကယ်လို့ကျွန်တော် page မှာ copy post copy content တင်မယ်ဆိုရင် copy တက်ပုံတင်မယ်ဆိုရင် download ဆိုတဲ့တက်ပုံနည်းနည်းလေး crop လုပ်ပြီးမှတက်ပုံပေါ်မှာကျွန်တော် page name ဖြစ်ပြီး page logo ဖြစ်ပြီးတခုခု add လုပ်ပြီး page မှာတင်တော့မယ်ဆိုရင် computer နဲ့ 100% looking ပါတယ် video နဲ့ပတ်သက်ပြီး comment video မဟုတ်ဘဲနဲ့အခြားနေရာအခြား website အခြား YouTube channel video download ဆိုပြီး copy looking တင်နေဆိုရင်တော့အရှိ video မှာကျွန်တော်ပြပြပေးထားတဲ့ video နဲ့ပတ်သက်ပြီး live လုပ်ပြီးကျွန်တော်ပြပေးထားပါတော့အဲ့ဒါဆက်သွားကြည့်နိုင်ပါတယ် okay ဒီနေ့ဒီ video မှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်များသောအားဖြင့်ကျွန်တော် page ကိုလည်းဒီအစိမ်းအဖြစ်သားခဲ့ပြီးဆိုရင် second shot ရိုက်ပြီးမှကျွန်တော်ရဲ့ page ကျွန်တော် channel မှာတင်ပေးဖြစ်ပဲတချို့ကျွန်တော်ရှိရဲ့ video လေးနဲ့ live လုပ်ပြီးတင်ပြီးတော့ပြောတဲ့အတွက်ကျွန်တော်ဒီ video လုပ်ပေးရဖြစ်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်တယ်အကယ်လို့လူချင်းမင်းတို့လည်းဒီတင်တဲ့ဘာသာတက်ချင်တယ်ဆိုရင်တော့အပေါ်ဘက်ကတစ်ဆင့် contact လုပ်မှမြင်ရနိုင်ပါတယ်တင်တဲ့ထဲမှာဆိုလို့ရှိရင်ကျွန်တော် page quality အနည်းရအဝါရ page error နဲ့ပတ်သက်ပြီးအားလုံး ADS error နဲ့ပတ်သက်ပြီးအားလုံးအခြားအပိုင်းနဲ့ပတ်သက်ပြီးအများကြီးရှိပါတော့အားလုံးကျွန်တော်ကျေးဇူးတင်ပါတယ်